iPhone camera ne patat de different trick nga chat ko jano de cha shin pya pi daw ma mo lo video le ko set pi daw chi shi lo ya ba le jano channel le ko subscribe ma lo wa de u so yin le subscribe le lou khe pi daw ba lo mit da ya khan de ma ya pramazon secret tab paw ba na secret tab paw jano ko ya ne so ya le ko pya ya me notification sin na le ko jano ko swet cha lai ma ba na camera လေးရှိ တယ် ကျွန်တော်တို့က ဒီဘက် view ဆွဲလိုက်မယ်ဆိုရင် camera mode ကို ပြောင်း တော့ မယ် ပေါ့ နော် ဒီလိုမျိုးလေး ကျွန်တော် ဆွဲလိုက်မယ် ဆွဲသွားပြီ ဒီ capture button လေး ပေါ်လာပြီ ဆိုတာနဲ့ ကျွန်တော်တို့က ဒီမှာ ဓာတ်ပုံ ရိုက်လို့ရပါပြီ ကျွန်တော်တို့က ဓာတ်ပုံ ရိုက်ဖို့အတွက် ဒီ volume up down နဲ့ အနှုတ် လေးကို သုံးပြီးတော့ ရိုက်လို့ရမှာပါ ဒီလိုမျိုး ရိုက်လို့ရတယ် အဲ့ဒါ ဒီလိုမျိုးလေး ကွယ် ပြီးတော့လေ ရိုက်ထားလို့ရတယ် ကျွန်တော်တို့ အပေါ် မှာ ဆိုရင် အစိမ်း ping guitar လေး ရှိနေသေးတယ် ပေါ့ နော် ဒါဆိုရင် ကျွန်တော် ဒီမှာ နှိမ့်နှိမ့် ပြီးတော့ ကျွန်တော် ဓာတ်ပုံ ကို ရိုက်သွားလို့ ရပါတယ် dark secret ဓာတ်ပုံ ရိုက်တဲ့နီးပါ အဲ့လိုမျိုးပဲကျွန်တော်တို့က secret video ရိုက်ဖို့ နည်းလမ်းကို လည်း ပြပါမယ် အဲ့တော့အဲ့လို video ရိုက်ဖို့ အတွက် ဆိုရင် ပထမဆုံး ကျွန်တော်က camera ကို အရင် ဖွင့်ကြည့်လိုက် ပေါ့ နော် ဖွင့်ကြည့်ပြီးရင် ကျွန်တော်က ဒီမှာ video mode လေး ရှိတယ် video mode လေးကို အရင် ပြောင်းထားလိုက်မယ် ဒါ ကျွန်တော်တို့ ပထမ တက်ဆင့် ပြီးသွားပြီ ပေါ့ နော် အဲ control center ကို ဆွဲရ အတိုင်းပဲ ကျွန်တော်တို့ ပြန် ချလိုက်မယ် base လေးကို ဆွဲမယ် ပေါ့ နော် ဒီလိုမျိုးလေး base လေးကို ဆွဲသွားမယ် ဆွဲပြီးတော့ ဒီမှာ video clip လေး ပေါ်သွားပြီ ပေါ့ နော် အဲ့လို ပေါ်သွားတဲ့ အချိန်မှာ volume up down လေးကို ကျွန်တော် တက်ချက် နှိပ်လိုက်မယ် ဒီမျိုးလေးနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ကဒီမှာဒီလက်မှတ်လေးကိုသုံးပြီးတော့ကျွန်တော်အပေါ်ဆွတ်တင်လိုက်မှာပေါ့နော်ဒီလိုလေးဆွတ်တင်သွားမယ်ဖြည်းဖြည်းချင်းဒီလိုတင်သွားမယ်တင်သွားပြီးပြီဆိုရင်ကျွန်တော်ဒီမှာအစိမ်းလေးပြသွားတယ်ပေါ့နော်အစိမ်းလေးပြနေတယ်ဆိုတော့ကျွန်တော်ကဒါက capture လုပ်နေတယ်ဆိုတော့သဘောမျိုးပေါ့အဲ့လိုမျိုးဒီ capture လုပ်ပြီးသွားပြီဆိုရင်ကျွန်တော်ကလက်ကိုလွှတ်လိုက်အောင်ပါပဲဒီလိုမျိုးလေးလွှတ်လိုက်ပြီဆိုရင်ပြသွားပြီအဲ့တော့ဒီလိုနီးနန်းနဲ့ကျွန်တော်တို့ဒီ secret photo နဲ့ video နဲ့ကို record လုပ်လို့ရပါတယ် ကျွန်တော်ဒီမှာဆိုရင် ဟုတ်စားရှိကြီးကပိတ်သွားပါတော့နော်အဲ့တော့ကျွန်တော်ကဒီဓာတ်ပုံမုတ်မှာပဲကျွန်တော်ကဒီဒီ အတူရဲ့အတန်ကြီးကဒီမှာတောက်လျှောက်ဝင်တော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီလိုနီးလန်းလေးတွေနဲ့အခုရှူကျူးကတချင်းနေရှိတယ်ဆိုရင်ကိုစနစ်တရက်တချင်းတွေကိုယူပြီးတော့ဖွင့်ပြီးတော့ဗီဒီယိုရိုက်တဲ့အခါမှာလည်းကျွန်တော်တို့ကအဲ့တချင်းကိုနောက်ခံအနေနဲ့ဟိုထည့်သုံးလို့ရမှာဖြစ်ပါတယ်နောက်တစ်ချက် short different trick လေးကိုပြောပြချင်တယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်ကင်မရာလေးကိုသွားလိုက်မယ်သွားပြီးတော့ဓာတ်ပုံကိုကျွန်တော်ကဟိုတစ်ခါလေးကြားရင်ပေါ့နော်ဟိုပြေးနေတဲ့အားကစားသမားကိုပဲဖြစ်ဖြစ်ရိုက်တာပဲဖြစ်ကုသငယ်ချင်းခုံပေါက်နေတာကိုဥမာပေါ့အကောင်းအမြင့်ပေါ်ခုံလိုက်တယ်ခုံလိုက်တာကိုအလှရိုက်မယ် ဆိုကြပါစို့အဲ့လိုမျိုးလုပ်ချင်တဲ့အခါမျိုးတွေမှာဆိုရင်ကျွန်တော်ကဒီရှက်တာတစ်ချက်တည်းနဲ့နှိပ်လို့အလုံးမဖြစ်ဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်မုမ့်မအောင်မရပါမှာလေဆိုရတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးဆိုရင်ကျွန်တော်ကဒီမှာဘတ်စ်လေးရိုက်ပြရမယ်ဘတ်စ်ရိုက်ဖို့အတွက်မခက်ခဲဘူးဒီရှက်တာခလုတ်လေးကိုပဲကျွန်တော်ကဒီဘက် ဘီလေးကိုတင်ထားလို့လည်းရမှာဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုတော့တော်တော်များများပြဿနာတက်နေတဲ့ဟိုအခက်အခဲရှိတယ်ပေါ့နော်အဲ့ဒါကဘာလဲဆိုတော့အခုမှစပြီးတော့ဗီဒီယိုရိုက်မယ် iPhone သုံးပြီးတော့ပေါ့နော် အဲ့ဒီမှာ iPhone ကသူ့ရဲ့ setting မှာ default လုပ်ထားတဲ့ function ကြောင့် နည်းနည်းအခက်အခဲပြင်ရတာ edit လုပ်ရတာ အခက်အခဲဖြစ်နေတတ်ပါတယ် အဲ့ဒါကဘာလဲဆိုတော့ကျွန်တော်ကဒီ camera setting ထဲကိုသွားလိုက်မယ်ပေါ့နော် camera setting ထဲကိုသွားပြီးတော့ app ထဲမှာကျွန်တော်က format ဆိုပြီးတော့ရှိတယ် app format လေးကိုတစ်ချက်ဝင်ကြည့်မယ် ဝင်ကြည့်လိုက်တဲ့အခါမှာဒီမှာဆိုရင်ကျွန်တော်တို့ကိုနောက်ခုပြပေးထားတဲ့ high efficiency နဲ့ most compatible ဆိုပြီးတော့နောက်ခုပြပေးထားတာပေါ့နော်အဲ့ဒါတွေကဘယ်လိုအလုပ်လုပ်လဲဆိုရင် high efficiency ကသူ့ရဲ့ default mode ဖြစ်ပါတယ်အဲ့တော့ဟိုဖုန်းကိုစပြီးတော့ဝယ်တဲ့အချိန်မှာသူ့ရဲ့ setting ကအတိုင်းဖြစ်နေမှာပါ
အဲ့လိုဖြစ်နေတဲ့အခါမှာ view ကိုရိုက်ပြီးသွားရင် app view ကိုကျွန်တော်တို့က computer ထဲမှာ window computer ထဲမှာ edit လုပ်တဲ့အခါမှာအရန်ခက်ခဲဖြစ်ပြီးတော့ edit လုပ်လို့မရဖြစ်တတ်ပါတယ်ဒီ high efficiency ရဲ့ H.265 ကို window အများစုကမနိုင်ပါဘူး mac တွေရပဲနိုင်ရပါတော့နော်အဲ့ဒါကိုကျွန်တော်တို့က most compatible ဆိုပြီးတော့ပြောင်းပြီးတော့ဟိုပြောင်းနှင်ထားရမယ်ပေါ့နော်ပြောင်းပြီးတော့မှကျွန်တော်တို့က video ရိုက်မှဒီ video က most compatible format ဖြစ်သွားမှာပေါ့နော်အဲ့လိုမျိုးမပြောင်းနိုင်ဘဲနဲ့ရိုက်မယ်ဆိုရင်တော့ဟို high efficiency ရိုက်ပြီးတော့မှပြောင်းလို့တော့မရဘူးပေါ့နော်အဲ့တော့ကျွန်တော်တို့က video ရိုက်ခင် most compatible ဆိုပြီးပြောင်းထားပြီးတော့မှရိုက်မှရမှာဖြစ်ပါတယ်အဲ့လိုမျိုးပြောင်းလိုက်တဲ့အတွက်ကြောင့်သူကဒီ video က H.264 နဲ့ record လုပ်သွားမှာဖြစ်ပြီးတော့အဲ့ဒါကိုကျွန်တော်က window မှာသွားပြီးတော့ကောင်းကောင်း edit လုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ဖြစ်နိုင်เนาะ most compatible ကိုပို့ပြီးတော့သုံးတင်ပါတယ်နောက်တစ်ခုကပါလဲဆိုတော့ iPhone video ရိုက်တဲ့ဒီတွေမှာပေါ့နော်နည်းနည်းတချို့တွေဆိုရင်ခံစားမိကြမှာပေါ့နော်နည်းနည်းထစ်တယ်ဗီဒီယိုက smooth မဖြစ်ဘူးဆိုပြီးတော့ iPhone နဲ့ရိုက်တာ smooth မဖြစ်ဘူးဆိုပြီးခံစားရတဲ့အလှည့်အရှိတက်တယ်အဲ့လိုမျိုးခံစားရတဲ့အခါမှာကိုကကိုယ့်ရဲ့ဒီ camera setting နဲ့သွားပြီးတော့ camera setting အောက်မှာပေါ့နော်ဒီဟို record video ဆိုတဲ့ခလုတ်လေးမှာပေါ့နော်အဲ့ဒီမှာကိုယ့်ရဲ့ resolution နဲ့ frame rate ကဘယ်လောက်ရှိနေလဲဆိုတာတစ်ချက်စစ်ပြီးတော့အဲ့ဒါကအကယ်၍ကျွန်တော်တို့ကဟို smooth ဖြစ်ချင်တယ်ဆိုရင်ဒီ full hd မှာ 60fps ကိုထားပြီးတော့ကျွန်တော်က record လုပ်တင်နေပေါ့နော်အဲ့လိုမျိုး record လုပ်လိုက်တဲ့အခါမှာကိုယ့်ရဲ့ frame က30ကနေပဲ60ပြောင်းသွားတာဖြစ်တဲ့အတွက်ကြောင့်သူကဒီတစ်စက္ကန့်တွင်ဟိုဥစားပို့ပြီးတော့ smooth ဖြစ်သွားမယ်အဲ့တော့စက္ကန့်တိုင်းရိုက်သွားတဲ့ video တွေ minute တွေရတယ်သူရဲ့ဟိုသဘောအရာသူကစိတ်သွားမယ်ပေါ့နော် frame လေးတွေစိတ်သွားမယ်ဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့ smooth ဖြစ်တယ်လို့ခံစားရစီမှာဖြစ်ပါတယ်အဲ့တော့ F video ကိုကိုက cinematic အနေနဲ့ပြန်ပြီးတော့ slow motion ပြန်လုပ်ချင်တဲ့အခါမှာလည်းဒီ60 frame ကပို့ပြီးတော့အဆင်ပြေတဲ့ဟို reset ကိုထွက်မှာဖြစ်ပါတယ်အဲ့တော့ဖြစ်နိုင်ရင်တော့ 1080 ကို60ထားတာသင်တော့ပါတယ်အဲ့တော့ဒါလေးကဒီ iPhone camera နဲ့သက်ဆိုင်တဲ့ tip and trick အရေးကြီးဆုံးအချက်လေး၅ခုဖြစ်ပါတယ်ဒါလေးကြည့်ပြီးတော့အားလုံးနဲ့အဆင်ပြေလိုက်လုပ်နိုင်လို့ယူဆပါတယ်